YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာနေဆိုအကုန်နဲ့ရီမောခွဲခွာခဲ့ရတာဆယ်နှစ်တည်းပြည့်တဲ့နေပေါ့တခဏတာကာလလေးအတွင်းမှာညစ်ထွေးခဲ့တဲ့တန်ရုံးစင်ဟာရှင်ဖို့အတွက်တော့တဘဝစာခိုင်မြဲနေမှာပါလူဘဝဆိုတာစမ်းကြဲတာမမျော်လင့်မဲမမထေဆောင်တွေ့ခဲ့ရပါမယ်ရှင်မရင်ထဲမှာတော့အကူရဲ့ပုံရိပ်တွေဟာအမတ်ထင်နေစီနဲ့အများမြင်အောင်တတနေစေပါအကူပြန်လာမယ့်ရက်ကိုရှင်မရဲ့တဘဝစာအတွက်မျော်လင့်ခြင်းတကားတစ်ချက်အမြဲတမ်းလက်ထားပါတယ်အကူရှင်မစီကိုပြန်လာပါတော့အကူရဲ့也抽了那个马里马里啊样子了那咱可以想家呢给来我们三个人一起去好给我给拜拜
ိုင်းနဲ့ညီစီတော့ဘာလို့ပြည့်တက်တာလဲ။ငကနဲ့ခိုင်းရတာ။ငကနဲ့ခိုင်းဆိုတာဥပထွန်းသူအောက်ပိုင်းပြည်ဒါပေမဲ့အားလုံးကိုသူကစီစဉ်ညွှန်ကြား။သူညွှန်ကြားသမျှကိုလက်တွေကောင်ထည့်ပို့ပေးနေတာသူ့ရဲ့လက်ထောက်ခိုင်းကောင်းဆုံး။ဝန်နာအိမ်နေတဲ့နဂါတော့ပုတ်နှိုးလိုက်တယ်ဖြစ်သွားတယ်။မိုးဆက်ရေကောင်းစလား။တကယ်မရဏမင်းတမန်တော်ပဲ။ပါရှိတဲ့နေမျိုးตาပြန်ရောက်လာပါပြီပပနဲ့ตาကိုဘဝချအောင်ပပရဲ့ဝိညာဉ်ကိုခြေမွသွားတဲ့နှကနဲ့ကန်ရုပ်ตาလက်စားပြချိန်မယ်အဲ့ဒီနှကနဲ့ကန်ကိုလက်စားမချိန်နိုင်တဲ့၍ตาဒီနေမြည်နေပေတော့မှဆောက်ကတော့မှာမဟုတ်ဘူးပပါတကရီပြပါလေပပါကောင်းရကုတ်လာပါစေပပါရေး
ပါအသက်ခံရတာများပတ်သက်ပြီးဦးဆိုင်တော်တည်တလို့ကျွန်တော်ပြောပြပါလားဆရာကြီးလောက်ကြံခါတဲ့ကိစ္စနဲ့ပတ်သက်ပြီးဦးဆိုင်စိတ်ထဲမှာမတင်ငါတရားရှိတယ်လူတွေဘလို့မတင်ငါတရားရှိရလဲကျွန်တော်ပုံမှန်လည်းပြောပြပါအဲ့ဒီနေရာဆရာကြီးနားမှာဦးဆိုင်မရှိဘူး ဆရာကြီးနားမှာဦးဆိုင်မရှိအောင်လဲသူတို့ကတမန်ကွက်စင်ပြီးပါထုတ်လိုက်တယ်ဦးဆိုင်ထင်တယ်ဦးဆိုင်ရောဘလို့ပုံစံမျိုးပါထုတ်တာလဲဦးဆိုင်ပြောနေတာတခုပဲရှိတယ်ဆရာကြီးလောက်ကြခါတဲ့ကိစ္စနဲ့ပတ်သက်ပြီးအတွင်းလို့ပါနေတယ်အတွင်းလို့ဆိုတာ လူလေးဦးဆိုင်တို့ဖွဲ့စည်းတယ်မှာတစ္ဆာပေါ့ရှိတယ်လူလေးတော့တာလာတာတတိဝရီယာရှိပေါ့ကွာဘယ်သူ့အမှယူဆိုင်ကြရမလို့ပါဦးဦးဆိုင်လေဆရာကြီးမရှိတဲ့နောက်ပိုင်းမှာအုံလေးတို့တစ်ခေါက်မှမရောက်ဘူးဒါပေမဲ့လူလေးအကူညီလို့ရင်လေ ဦးဆိုင်ကိုယုံမှလို့ရကျွန်တော်တခြားလူကိုမယုံနာယုံနာတဲ့ဦးဆိုင်ကိုကျွန်တော်အပြေအဝယုံပါတယ်ဘာဖြစ်လို့လဲဆိုရင်ပါပါအပေါ်မှာတစ္ဆာအရှိဆုံးလူက ကျန်နေစာပြီးတော့သမီးစုတွေတောင်းလို့ပြေးကြတာပြောပါတယ်မိုးစဲ့ရဲ့သွာလာလှူရှာမှုတွေကိုမျက်ချင်ပြန်ရှေ့လိုက်ပြီးရင်ဒရီကိုမချွင်းမချန်အစီရင်ခံရမယ်တင်ပေါ်ပါစင်ချပါသမီးတော်ကြည်စရာပါ
တယ်မိုးဆက်နင်းနဲ့ငါနဲ့တပွဲတော့ကစားရဟုတ်တယ်ကားကြီးလေးလေးလေးပွဲကြီးပွဲကောင်းတပွဲတော့ကြည့်ရှင်တယ်ကွာမူဇကဟေးအောက်တူးတက်လာကမောကမောကဲစကောင်းလာနော်ဒီဘက်မှာတောင်းမင်းမင်းကဒေါသကိုရှေ့ထားတာမင်းရဲ့ဟာခွက်ကိုငါအခုရေးလိုက်တာမင်းကငါတခုပြောချင်တယ်ဘယ်သူနဲ့ပဲရင်ဆိုင်ရင်ဆိုင်ဒေါသကိုရှေ့မထားအောင်နားလည်ပါဒေါသကိုရှေ့ထားရင်မင်းအမှားပါဟုတ်ကဲ့။ဘာမူးစဲတကုန်းတယ်။ခဏတော့ကြာ哎你怎么说我卖的怎么样哎亲们你说你呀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 တဲ့ထောက်ထောက်လုံးနေပြီးတော့ဟဲ့ကိုအိတ်ကိုပြန်ယူပေးသွားတဲ့လူပြောင်းနေမှာမသိလိုက်ရလို့လေဗျတိလိုက်ပါမလဲတယောက်နဲ့တယောက်အချီတယောက်ရှင်နေတိထိုးဖောက်ပြီးရင်ခုနေကြတဲ့အချိန်ဆိုတော့ရှင်မောဟင်အိတ်ရွေးနေမယ်မေးလိုက်ဖို့တတိမရလိုက်ဘူးမလားဟာမင်းသူနင်းနော်ရှင်နေပြီရှင်နေပြီဒီမတော်လို့ဆိုငါလည်းကိုကူကိုမကျင်တော့ဘူးဟာမင်းလာမကျင်ဒီလိုလေးဟာတတက်စာရှင်ထဲမှာစွန့်ညှိသွားနေမယ်ဆူရှာတော့ပါတယ်မျက်လုံးနှစ်စုံတကယ်တော့တယောက်ဖြစ်ပြီးတော့မှမတမ်းမတင်နေရတော့မကြင်မနှက်ဖြစ်နေတာဟဟင်နေပြည့်နေလားပြည့်နေလားပြည့်နေပြည့်နေလားယုံကြည်ရယုံကြည်ရလုံးနေလဲမာရဒီကိုအပြော်လာတာမဟုတ်ဘူးနော်တာဝင်တဲ့လာတာဒီဒေတာမှာအချမ်းသာဆုံးစရေးဝင်ဖြစ်တယ်ဦးရဲ့တော့အသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးသတင်းအချက်လက်တွေရဖို့အရေးကြီးရဲ့ဟာအေးနော်အဲ့ဒီပုံပြင်တက်လောက်စားနဲ့ပတ်သက်ပြီးတော့ရဲရောရှာကြအောင်လားမသိဘူးသူလည်းရှာတော့ရှာမှာပေါ့ဟာဒါမဲ့ငါတို့အဲ့ဒီတရင်စိုးကိုအရင်ဆုံးလက်ဦးမှုရယူမှဖြစ်ပါလေအဲ့ဒီတရင်လာလေငါတို့ကြာနေမှာအရင်ဆုံးပြတ်နိုင်လို့ရှိတယ်ငါတို့ကြာနေရောင်းတာအတက်လာမှာဟာအဲ့လိုဆိုရင်ငါတို့ကြာနေရေကုန်တိုက်ခါလဲတဲ့နင်းနဲ့ငါနဲ့လည်းရှာလို့တဲ့ကြောက်စရာကြီးနော်
ောက်ပေါင်းရတယ်အဲ့တရင်အချက်အလက်တွေရအောင်ဖောက်ထုတ်မယ်ဟာအေးပါဟမင်းတို့တရင်မဟုတ်ဆိုမှလည်းနဲ့အတူတွဲလောက်ခါမှာဘာမလို့ရဲစရာရှိလဲမင်းကငါတို့ကြားနေတရင်လိုက်တွေထဲမှာတော်တော်ဆုံးမင်းမတိတ်မြောက်မယ်နော်အပေါ်မှာကောင်းကင်မှာရှိရတယ်ဒီလားဟိုးမင်းကိုတက်ပြီးလို့အောက်ပြန်ကြလို့ရှိရင်တခါရောက်တက်တယ်တဲ့ကဲလာတော့မယ်ပြီတော့ဟာမိုးစေးရဲ့လက်ရည်တွေကတော်တော်ကိုတိုးတက်ဟာမင်းရောမိုးစက်ကိုမလို့ကျွန်တော်အရှုံးကျွန်တော်ဝန်ခံပါတယ်ဒါပေမဲ့ဒီကောင်းရည်ချင်းတော့ရှိမယ်လို့ထင်မှတ်တာကျွန်တော်မှာဒါကမိုးစက်ကိုနည်းနည်းလေးမှရှော့တော့တာအခုသူကကိုယ့်ရဲ့ตาနေရင်သူ့ပြောင်းကြိုးစားပြီးရင်သူ့တဲ့ပါအောင်လို့တနည်းကြလို့ရှင်ဒါမိုးစက်နဲ့ပြန်ရမှာနော်တတိပြောတာသဘောပေါက်ကသဘောပေါက်ပါတယ်အားလုံးထိုင်ကြပါမင်းတို့ခေါ်တွေ့ရတဲ့အကြောင်းငါတို့ငကနဲ့ခိုင်ကောင်းတော်ကြီးဖြစ်တဲ့ဆရာကြီးဥပထုံးပါအသက်ရွယ်ကြီးလာတာတကြောင်အောက်ပိုင်းသိပြီးကျမ်းမာရေးအခြေအနေရောက်ငကနဲ့ခိုင်ကောင်းတော်ဖြစ်ကံနားယူသွားတယ်အဲ့ဒါကိုမင်းတို့သိစေချင်လို့ခေါ်တွေ့တာအေးဒီနေ့ကစပြီးငကနဲ့ခိုင်ဟာလူဝတ်လှူရှာတဲ့အဖွဲ့တီဖြစ်သွားပြီ။လက်ကနဲ့ခိုင်းကောင်းတော်ဖြစ်ငါတောင်းမင်းတို့အားလုံးသတိဝရရရှိကြပါ။ငါဘောသစ္စာရှိကြပါ။ငါညွန်ကြားချက်အတိုင်းမင်းတို့အောင်မြင်ဆောင်ရွက်ကြ။မင်းတို့ရဲ့အကျိုးမြတ်ကိုအရင်ကတည်းကငါပို့ပေးမယ်။မင်းတို့ဘာပြောစရာရှိလဲ။ရှိပါရှိပါ။ကဲအားလုံးတော့မယ်ကျွန်တော်တို့ငကနေရေးဒီတိုင်းလုံးဆောင်ခြင်းပါတယ်အားလုံးအောင်ရပါဦးဆိုင်ပြောတဲ့စကားအရဆိုရင်ရွှေငကားငကမောက်ချံနဲ့ရွှေငကားကုံမဏိဖိတ်သွားပြီငကနဲ့ခိုင်းကတဲလွန်စာပျောက်သွားတာပဲ။ငါမြမပြီးကိုပြန်ရောက်တာသူတို့သိသွားကြပြီလား။တကယ်သာသူတို့သိသွားပြီဆိုရင်ဦးဆိုင်ပြောသလိုအတွင်းတစ္ဆာပေါက်တော့ရှိနေတာသိကြတယ်။ငကနဲ့ခိုင်းရဲ့ခြေရာကိုခံဖို့အတွင်းတစ္ဆာပေါက်ကိုငါအရင်ဆုံးရှာမယ်။ကမို့အဆုကမို့ဘာတွေးနေရလဲဒီအချိန်မှာကိုကောင်းထဲမှာတွေးနေရဆိုပြီးတခုပဲရှိတယ်အဲ့ဒါဘာလဲဆိုရင်ပပအတွက်လက်စားချေပေးဖို့ကမို့စူတရင်ပေးကြရှာဘာတရင်လဲနကနဲ့ခေါင်းဆောင်ဟောင်းဥပဒေဒီနေ့ညနေကောက်ကွေးနားမှာလင်းရင်ခံထွက်လိုက်တေးကြလားဆုတေးကြပါရဲ့ကိုမျိုးလေကျေးဇူကိုမိုးရဲ့နှစ်ပေါင်းများစွာခွဲနေရလို့ကိုမိုးကိုစူအရမ်းလွှမ်းနေတာကိုမိုးရဲ့အတွေးတောင်တနေရာလေးမှာတော့စူးမရှိဘူးလေလား
မိမအခုတော့မှကောက်ဝဲတော့နေအလားဒီအလားရဲ့ပြင်နေနေကိုကြည့်ရတယ်တရားမှရှိမှာမဟုတ်ဘူးသိပါတယ်ဒီမွေငါအပြင်တော့လို့ရှိရင်အလားပြင်တာအစ်မပါလေလို့ပါလားဟဲ့ကဲနေအပြင်တော့ရောမဲပစ္စည်းရောစစ်ပေးပြီလားကြံခဲ့တော့တော့မလွယ်ဘူးလားအော်နေဆောင်နေရကြမှာဆိုတော့အကောင်ဆက်နေတင်ပြီကဲအဆောတော့မှတော့မလို့လို့တယ်ကျင်းယူရမယ်နေရာဘယ်နေရာလဲဆိုတော့ငါအတိအကျမသိဘူးလေဒီနေရာဒီချင်းမပြောတော့ဘူးကမသိချင်မှာတမျိုးကြီးပဲခုသိဘူးလေအဲ့တော့နေရာမလို့ချင်လို့လဲဒီနေရာလူခွဲလို့ရှာမလားဟမ်ငါပြောင်းချင်ငါတော့နေရာရှိနေလို့လားဟုတ်မတူဘူးလေဟာဟိုနေရာရှိမော်ဟာကဲပါအခုပြောမိသားပါလေ။ဘာလဲ။ဘာလို့ရှင်ထူးကြဆီဒီမှာကျေးဇူးချပြလား။အားရအောင်လုပ်ထားလိုက်။ကဲဒီမှာတိတိမမရအောင်နော်။ပြပါဟာ။ဟိုအမင်းလည်းတောင်းပြီးလို့ရှိရင်ဟောဟိုချစ်ပြလာရနော်။အဆင်ပြေ။ငါပြတ်တယ်။ဟုတ်ပြီ။ဒီမှာရှိ။ပြပါဟာ။ဒီရွယ်လေးဆိုတာလေတိရွယ်လှုပ်တာမြင်အောင်ရည်ကျင်တယ်တဲ့သမီးကတော့လေတိရွယ်လှုပ်တာမြင်မရည်ကျင်ဘူးဘာဖြစ်နေတာလဲစာလားအဲ့လိုပုံစံမျိုးကြိုက်တဲ့သူကအဲ့လိုပုံစံမျိုးတွေဖြစ်သွားတယ်ဘာတမဝအမှန်ပဲဘာတမဘင်းကတော့ကိုတမင်တခါရှောက်လိုက်နေရတော့ရှောက်ဟာရှောက်လိုက်တာမြေလုံးမင်းလာစုံပြရချင်ဘူးဘာလဲမင်းကဘိုးဆန်းနေတာတခြားလူကနှိုက်တယ်ဆိုလို့ရှင်မိလူတို့ကကျင်တတ်ပါသေးတယ်အခုတော့ဒီအရာကိုဒီရုပ်ရည်ရတယ်နှိုက်တယ်ဆိုတော့ကျင်တာလေကတ်စတမလာဟမ်မောင်းနေမောင်းနေရန်တမတ်တီမြူရတာဟာဘူနာအမလေးတော့ဆုံးချပဲကွာကို့တဘာဝတဲ့ကြာကြာရရနေပါလားဟဲ့နှခမ်းမွေးကိုလာနှောက်ဖို့မစမ်းသားနဲ့တော့ရောက်နေရပေါ်မှာရောက်ကြအောင်ပြစ်စမယ်ဟာThank you.
ွှေနဂါးကုမ္ပဏီဥက္ကဋ္ဌဥပထွန်တတ်တဲ့တရခံသူပါလားသူပုံပုံတက်ဆိုင်ဟောင်ပေးပြီးငါတို့ဂျာနယ်မှာထည့်လိုက်ရင်ဂျာနယ်လေးရောင်းကောင်းမှာငါလေးဟာမဖြစ်ဘူးမဖြစ်သေးဘူးသူငါ့ကိုမြင်သွားတယ်သူငါ့ကိုဓာတ်နဲ့ပြစ်ပြီးနှုတ်ပေးဖို့လုပ်တော့ငါမှန်းသိလို့မဖြစ်တော့ပဲထွက်သွားတာပြီးတော့ငါရဲ့ကင်မရာအိတ်ကိုလူစိုးတွေလက်ထက်ပြန်လှုပ်ပေးခဲ့တာပြောရရင် तू ကငါ့ရဲ့ကြီးစုရှင်ပဲငါ तू ကို तू နဲ့ငါပါဆိုင်လို့လေငါဥပဒေဘက်ကလို့သူကဥပဒေအပြင်ရောက်နေတဲ့သူငါတို့နေရာစန့်ကျင်ပန်းတလန်းစီပဲလေကြားပြီးပြီရေမို့အဲ့ skill တစ်ခုကဆက်ဆက်မှုရှိလိမ့်မယ်လို့ဆရာယူဆတယ်ဦးရဲ့ကောင်ရောဥပတော်အဲ့နေမှာအချမ်းသာဆုံးလူနေရစီပိုင်းပြန်မဲ့ဆိုလဲဟုတ်တယ်သူတို့နေရာကိုရှေ့စစ်နောက်စစ်လောက်ကြံခံရတာဆိုတော့အရန်စိတ်ဝင်စားဖို့ကောင်းတယ်ဟုတ်တယ်ဆရာဒီမလဲအဲ့ဒီ case ကိုအရန်စိတ်ဝင်စားနေတာဟုတ်တယ်အဲ့ဒီ case တစ်ခုလုံးကိုရားတလောက်လိုက်ရေမို့အစတစထွက်လာရင်အဲ့ဒီအစဆရာတို့အတွက်ရွှေပဲဟုတ်ကဲ့ပါဆရာရှင်တို့စူးစမ်းပါမယ်ရေမို့ရုံပါတယ်ငွေလိုရင်မှတော့ဘန်းကနေဆရာလွှဲပေးလိုက်မယ်။ဟုတ်ကဲ့ပါဆရာ။ဘာပြောစရာရှိသေးလဲ။မရှိပါဘူးဆရာ။အဲ့ဒါဆိုအောင်မြင်ပါလိမ့်နော်ညီမ
ောက်ဖေဟောဖမ်းဖြစ်လာတယ်။အဲကောင်ကောင်လိုက်လိုက်တော့ဟာ။ဟဲ့မေဘာလုပ်နေလဲ။လိုက်တော့ဟိုလိုလိုက်တော့ဟာ။ดูเดี๋ยวปีน่ะไม่ตื่นนี่อ่ะขึ้นไล่เด้ก้าวบ่ป่าวหาดีไล่ดิชิมบลูลูแหละชิมบายลงเนี่ยแหละชิมจ้องรอကျမစိတ်နဲ့သာပါပဲ။ဒီလူတသမားတော့မင်းတို့အခုချိန်မဖော်ဆောင်နိုင်သေးဘူးလား။ဟမ်။ဥက္ကဋ္ဌကြီးတို့လှုပ်ချင်တဲ့အပြင်ငါရဲ့အသက်အန္တရာယ်ကချိတ်ရောက်လာပြီ။မင်းတို့ဘာလုပ်နေ။ဟိုအဲ့ဒီကလူတသမားတော့ကိုကျွန်တော်လိုက်ပါလေဆရာကြီး။ကားတစ်စီးကသူ့ကိုတင်ခေါ်ပြီးတော့မောင်းထွက်သွားတာ။ဟုတ်တယ်ဆရာကြီး။လူတသမားကတခါတော့လူတသမားမဖြစ်နိုင်ဘူးဆရာကြီး။အုပ်စုဖွင့်နေမယ်ဖြစ်ရမယ်ဆရာကြီး။ဆရာကြီးကျွန်တော်ထင်ပြောရမယ်ဆိုရင်အဲ့ဒါဥယျာဉ်အောင်လို့ဖွင့်ရတာမသိဘူးဆရာကြီး။ဥယျာဉ်အောင်လို့ဖွင့်ငါသိတယ်။သူတော့မဟုတ်ဘူး။ဆရာဒီနေ့မှာဦးရဲ့နောင်ရဲ့သားရဲအောင်လို့တိုက်ခိုက်ကောင်းလို့မရှိဘူးကြောင့်အေးငါလည်းအဲ့ဒါကိုစဉ်းစားရဖြစ်နေတာဟာကွာဒီလူတသမားပြည်သေးတက်ပြီးကြောက်စရာလည်းကောင်းတယ်ရဲလည်းရင်းရင်နေကွာတန်ခဲပြောဖို့ရဆိုရင်သူ့ကိုကူညီတဲ့လူတယောက်ရှိတယ်ဥက္ကဋ္ဌကြီးကိုပြစ်ခဲ့ပြီးလှုပ်ကြံတော့ကလည်းကြီးတာပဲဒီမျိုးသားပဲဒီနဲ့တဝိုက်မှာဒီတော့တုံးတယ်တိရောက်မှမရှိဆိုင်ဘာလုပ်လဲလေသူရဲ့ဆရာကြီးဥက္ကဋ္ဌကြီးနဲ့ဆရာကြီးကိုလုံချန်နေတဲ့လူကတခြားလူတော့မဟုတ်ဘူးဆရာကြီးဘာလုပ်လဲဦးရဲကောင်ရဲ့ตาမိုးဆက်ရဲကောင်ပဲဘာမိုးဆက်ရဲကောင်ဟုတ်ပါဆရာကြီးဒီကောင်ကဂျပန်ရောက်နေတာမဟုတ်လားဒီကောင်လွတ်ဝင်နေအခုပြန်ရောက်နေတာသူ့ဖေကိုတတ်တဲ့လူလူတတ်တမအားလုံးဒီကောင်ကလည်းစားချေမယ်လို့ကျွန်တော်သိခဲ့ရတယ်ဆရာကြီးသူပြန်ရောက်နေတာဥယျာဉ်တော်မသိဘူးလားသိပုံမပေါ်ဆရာကြီးသူကတခေါ်တော့လှုပ်ရှားနေတာဟုတ်ဒီကောင်ကိုကူညီနေတဲ့လူတယောက်ရှိရမယ်အဲ့လေအရေးကအကောင်ပေါ်လာပြီဆိုတော့အဲ့အကောင်တော့လိုက်ရမယ်မင်းတို့မင်းတို့မင်းတို့ဒီမှာထူတာဟုတ်လေအဲ့ကောင်တော့လိုက်ဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာတက်ပThank you.
okay accident ကောင်းနေ ဘာလို့ လဲလေး ဖြစ်တယ်လို့ね ကျောင်းလုံးနဲ့ ဖြစ်တယ်လို့ထားတော့မြင်ကြတယ် ဒီနေ့မြေရဲစကန်ကစကန်မှုကြောင့်လဲဟုတ်ကဲ့ပါရှင်ကျမတက်သူမှုကင်းချနေရဲ့အခြေတဲ့တဲ့နောက်ရှင်ပေါ်မှာဘသူကတော့မေးသူပါဟုတ်ကဲ့မယိမုံတို့ဒီကိုရောင်းနေတာရောဘာကြောင့်ဒီကိုရောင်းနေတယ်ဆိုတာကိုကျွန်တော်တို့သိထားပါလိုအပ်တာရှိရင်လည်းကျွန်တော်ကူညီဖို့အဆင်ပြေပါရှင်ကျမဘာကိုကူညီပေးရမှာလဲဒီလိုပါမယိမုံ ကျွန်တော်ကကုမ္ပဏီဥက္ကဋ္ဌဥပဒေထံအသက်ခံရတဲ့အချိန်မှာမယိမုံတို့အိုက်မှာရှိနေတယ်ဆိုတာဟုတ်တယ်နော်ဟုတ်ပါရှင့်ဒါဆိုလူတက်တရခံကိုမယိမုံတွေ့လိုက်မှထင်တယ်ကျမမတွေ့လိုက်ဘူးရှင့်ဟိုကျမလေးဥပဒေထုံးစီကိုပဲအာရုံရောက်နေတာမယိမုံကျွန်တော်တို့အမှန်တိုင်းပြောမယ်ဆိုရင်ကျွန်တော်တို့ကကုမ္ပဏီရောက်ပါလိမ့်တကယ်လို့လူတက်တရခံကိုမယိမုံကတွေ့သွားခဲ့မယ် လူတက်တရခံကလည်းမယိမုံကိုတွေ့သွားခဲ့မယ်ဆိုလို့ရှိရင်မယိမုံအတွက်အသက်အနည်းရှိပါတယ်ကျမတို့ဘလို့အသက်အနည်းရဆိုရင်ရတယ်ရှင်သူ့ကိုတွေ့သွားတဲ့တဦးစီးသောမျက်မြင်သက်တွေကမယိမုံပဲအဲ့ဒီမျက်မြင်သက်တွေကိုဖျောက်ဖျက်ပြဖို့အတွက်လူတက်တရခံကထပ်ပြီးစူးစမ်းလာမှာပဲအိုက်အတွက်တော့ကျမကိုစိုးရိမ်ပါနဲ့ရှင်ကျမနဲ့အယူသက်သမားနဲ့လုံးဝမတွေ့လိုက်ပါဘူးတေချာတယ်နော်မယိမုံတကယ်လို့လ
ကျွန်တော်ပြောချင်တယ်လူတက်တရကံကိုတွေးခဲ့မယ်ဆိုရင်မင်းမုံထိန်ချမ်းမထားပါနဲ့မင်းမုံလည်းဥပဒေနားလဲတဲ့လူတယောက်ပဲလေအဲ့စကားကျွန်မကိုထိန်ချုပ်တဲ့စကားဆိုကျွန်မသိပါတယ်ဒါပေမဲ့ကျွန်မဒီကိစ္စနဲ့ပတ်သက်ပြီးဘာမှဖုံးကွယ်ထားစရာလည်းမလိုဘာမှထိန်ချမ်းထားစရာလည်းမရှိပါဘူးဘာလို့လဲဆိုတော့အဲ့လူတက်သမားကျွန်မရဲ့ဆွေမျိုးလည်းမဟုတ်ဘူးကျွန်မနဲ့လည်းဘာမှမတော်ဆက်ဘူးခုလိုဖြေပေးတဲ့အတွက်ကျေးဇူးတင်ပါတယ်မင်းမုံကျွန်တော်ပြောတဲ့စကားအတွက်လည်းစိတ်ထဲမှာထားပါနဲ့ကျမတို့ခွင့်ပြုပါဟုတ်ကဲ့ကောင်းပါပြီThank you.
ာနဲ့မတူအပြင်မသွားခင်ဟာလက်တော့ကင်မရာကိုငါတိချာသိမ်းခဲ့ပါတယ်အခုပွင့်နေရဆိုတော့ငါအခန်းထဲကိုတယောက်ယောက်ယောက်နေရလားကျမခန်းထဲမှာလူတယောက်ရောက်နေဆိုကျမသိတယ်နော်ရှင်းမလို့လဲအခုထွက်ခဲ့ပါထွက်ခဲ့လို့ပြောနေရလေဒီချိန်မှာမင်းတို့ငါတက်လို့ရတယ်မင်းမကြောက်ဘူးလားဟမ်ရှင်တက်ချင်တယ်ဆိုရင်ခုနေ့ရရှင်ကျမတို့တက်ပါမှာပေါ့ငါလူတက်တရားခံတရားဆိုတာမင်းအချိန်မင်းပေါ်ထုတ်လို့ရနေတာပဲအခုရဲစခန်းကမင်းကိုခေါ်မင်းနေပြီပေါ့လားမင်းငါနဲ့ပတ်သက်ပြီးရဲစခန်းမှာပါရင်ပြောခဲ့တယ်မင်းကမင်းနေတယ်ကျမဘာမှမသိဘူးဘာမှမမြင်လို့ပြောခဲ့တာပါအဲ့တော့မင်းကမကြည့်လို့တည်းဟုတ်ကဲ့ရှင်ဘာဖြစ်လို့ခေါင်းထဲကလူတက်ခဲ့တာငါဘောမှာငါချစ်ဆုံးငါအားကိုကဆိုငါရဲ့အဖေကိုအဲ့လိုနဲ့တတ်သွားလို့ရှင့်ပြီဆိုတာဦးရဲ့ကောင်တထိတ်ဦးရဲ့ကောင်ဆိုတာလားဟုတ်တယ်ဒါဆိုရှင်ကသူ့ရဲ့တာငါနာမည်မိုးစဲရဲ့ကောင်မိုးစရေကောင်ကဂျပန်သွားတယ်ဆိုဒါဆိုရှင်ကရှင့်ဘီကိုကလေးစားချင်ဖို့တပြေရောက်လာတာအဲ့ဒါမဆမ်းပါဘူးရိုးရိုးလေးတွေးကြည့်တာလည်းအဖြစ်သိနိုင်တယ်ရှင့်ကောင်ဖြစ်နိုင်ဦးထင်တယ်ဘုဖတ်ချောင်းဆိုတာကျမတိရတော့တော့ကုန်တီမရှိဥက္ကဋ္ဌတရားရှင်လူမားနေတာဖြစ်မယ်နဲ့တူတယ်အဲ့ဒါမင်းတို့ရဲ့လူတွေအားလုံးဟာလူကြီးလူကောင်းဆိုတဲ့ဘာလို့ခိုင်းထားတာလဲ။အဲ့ဒီလူကြီးလူကောင်းဆိုတဲ့နောက်ွယ်မှာရုံမှာကောက်ကျစ်ပတ်ဆက်တဲ့လူတွေအများကြီးရှိတယ်ကွာ။မာတက်ခဲ့တဲ့ဥပထွန်းရဲ့နောက်ွယ်မှာလည်းနကနဲ့ခိုင်းဆိုတာရှိတယ်။အဲ့ဒါမင်းတို့မသိတာ။ဘုငါပြောပြတာနဲ့မင်းတို့တော်တော်ပြည့်စုံတော့မင်းကတခုမှတောင်းဆိုချင်တယ်မင်းရဲ့ကင်မရာတွေကလက်တော်တွေကမရဲ့ပုံလေးအားလုံးတလီလုပ်ပြီးပါ走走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 
ู้บาติโลกูนาโกท้าช่องไล่เนี่ยล่ะกูตั้วยางอันเนี่ยเนี่ยอะกูกูบ่น่าพั่วลูกูกูยิ้มมีตัวดิอ๋อตีตัวรอปูก้องน่ะบ่กว่าถ้ามาแล้วตรุวิญญ์ตรุเปลี่ยนมีกิยุไซลูกย่าล่ะบ่กว่ากูโมเนี่ยสิทธิ์แต่เนี่ยตะดิโลซุ่ยชมมาเด้ดังนั้นพั่วน่ะพั่วเอ็งอาจี้เด้พี่တော့ไอ้กูบ่น่าสวยลูกย่ายางก้าวจิตเด้อะไรดิกูโมกิยุไม่ไซลูกไอ้ลูกนี่เนี่ยตะนี่ထိတ်တဲ့တွေ့မယ်ဆိုတာကိုမို့ယုံကြည်ထားပြီလားမဟုတ်သေးဘူးကိုမို့အင်းအာကြီးမရဲ့သူကိုတိုက်ခိုက်ဖို့ဆိုတာအချိန်မပြူဟာအရေးကြီးဆုံးပဲဒါတွေကိုစူးထက်ကိုမို့ကပို့ပြီးတော့နားလည်ပါပါပြီးတော့ကိုမို့ရှိတဲ့ဂျန်နီတွေကလည်းရှိသေးတယ်အခုချိန်မှာဒီမင်းနဲ့ဆောင်နေတယ်ဘယ်လိုဆိုကိုမို့မသိသေးတဲ့ရန်ဘာရည်လဲစုဟာဟုတ်တယ်စူးလည်းတခြားမသိဘူးပါဘာလို့ဆိုတာကိုမို့ရဲ့အခုချိန်မှာခဏဆောင်နေတယ်ကိုယ်တို့ဒီရက်တွေကိုမဆူလို့ရပါဘူး။ကိုမသာမနေ့ညဦးနာအဖွဲ့ရလူတွေနဲ့မိုးဆက်ထိတ်တိုက်တွေ့တယ်လို့တတိပတင်းကြဆူလည်းတင်းကြပါရဲ့တတိအခုရက်ပိုင်းအတွင်းမှာမိုးဆက်ပြောက်သမီးကမိုးဆက်နောက်ကိုခြေရာခံလိုက်နေတာဆိုတော့သူမိုးဆက်ဘမာရှိတယ်လဲဆိုတော့သမီးသိအခုရက်ပိုင်းအတွင်းဆူတို့ခြေရာခံလို့မရသေးဘူးတတိပြီးတော့ဦးဆိုင်လုံးကိုရှိလို့လည်းမလာဘူးတဲ့ရတာဒီတိုင်းဆိုလို့ရှိရင်မိုးဆက်ကိုမျက်ချင်ဖြတ်လို့မရအဲ့ဒါတော့ဘောပေါ့ဘောပေါ့ပါတယ်ကိုရဲ့ကိုမိုးစောင့်ကြည့်ရမယ်ဆိုတာဘလို့တိတ်တယ်လေကိုမိုးနဲ့ဦးဝနာတို့အဖွဲထိုက်တိုက်တွေ့ရအောင်ကိုမိုးဘက်ကလည်းကူညီပေးဖို့လားမဟုတ်ဘူးဆူမိုးစနဲ့ဦးဝနာတူတူကိုယ်တည်းစင်းစင်းကြမှာကိုလိုကဘေးရနေအချင်းကိုစောင့်ကြည့်ရမယ်ဘသူပြက်ပြက်ကိုလိုကအမြတ်ပဲကိုရဲပြောတာကိုဆူသိလားမလဲကိုဒီလိုဆူဘဘဦးရဲ့ကောင်ကိုလောက်ကြံကြံစီခိုင်းတာဒယ်ဒီပဲဘဘဦးရဲ့ကောင်ဒယ်ဒီဦးရဲ့နောင်ကလောက်ကြံနေတယ်ဟုတ်လားဟုတ်တယ်ဆူကိုလိုမှာပိုင်ဆိုင်သားဆိုလို့ဘာမှမရှိဘူးကိုလိုအခုပိုင်ဆိုင်သားတွေအားလုံးကဘဘဦးရဲ့ကောင်ပိုင်ဆိုင်သားကြီးပဲဒီပိုင်ဆိုင်မှုတွေကိုကိုလိုပိုင်ဆိုင်တယ်အောင်ဒေဒီကတစ်ဖက်နဲ့ဥပနာကိုစီယုံပြီးတော့ဘဘဦးရဲ့ကောင်လှုပ်ချန်ခိုင်းလိုက်တာဘဘဦးရဲ့ကောင်လှုပ်ချန်ခိုင်းရတော့တည်ရင်မိုးဆက်မမပြီးကျင်းတည်ပြန်လာမှာပဲဒီအကြောင်းကိုတည်ရဲ့ဒေဒီကမိုးဆက်ပြန်လာအပြည့်ရှင်ဖို့အားလုံးစီစဉ်ထားတယ်မိုးစက်ကိုအပြက်ရှင်ပြီးတိမ်ပေါင်းများစွာတနဲ့လုပ်ငန်းတွေနဲ့ပစ္စည်းတွေကိုတို့ပိုင်မှာအဲ့ရလို့ထုခွဲရောင်းချပြီးကိုတို့နိုင်ငံเจ้าအပီးသွားမယ်ကိုရောက်လို့ရှိရင်သူ့နဲ့ကိုနဲ့လက်ထပ်ကိုဒရီယာအားလုံးစစ်စစ်ပေးမယ်အဲ့ဒီတော့ဒီကြောင်ကိုသူကပြောပြတယ်ဆူရတဲ့ကြောင်ငါကိုရဲကိုလက်မထပ်နိုင်ဘူး။ငါမကိုရဲကိုမချစ်တာ။ငါဟိုးငငယ်လေးတည်းကကိုမိုးကိုပဲချစ်ခဲ့တာ။ဒေရီကမွေးစားအဖေးဆိုပေမဲ့ငါ့ကိုသမီးအရင်တယောက်လိုချစ်ခဲ့တာ။ငါ့ဘဝမှာကျေးဇူးတွေအများကြီးတယ်။ငါဘာလုပ်ရမလဲ။ငါဘာလုပ်ရမလဲ就是外国人了今天来乌烟农是来对我正常的啊古路乌烟农啊今天是来对的是吧完蛋了今天古路来了我是野狗
ကျွန်တော်တို့လည်းသူ့ကိုချေရခံနေပါတယ်။ဥက္ကဋ္ဌကြီးရဲ့သွေးကြွေးကိုလည်းဆက်မှာပါ။အဲအဲ့လိုမှမဆက်နိုင်တော့ဒီကောင်ကအပြတ်ရှင်းရမှာပဲ။အဲ့ဒီအတွက်ကျွန်တော်ကဥဝဏ္ဏတို့ကိုကူညီလို့လာတာ။ကဲပြောကျွန်တော်ပါပြီရ။အခုတော့မလို့သေးပါဘူးဦးရဲ့နော်။ဒီကောင်ကိုရှင်းပြပြီးတာနဲ့ဦးရဲ့နောင်နဲ့ကျွန်တော်နဲ့သဘောတူထားတဲ့အတိုင်းအဲ့ဒီအတွက်စိတ်ချစမ်းပါဦးဝဏ္ဏရဲ့။ဦးရဲကောင်ရှင်းပြီးတော့ကျွန်တော်ဂတိတန်ခင်ဗျားတို့မချွင်းမချမ်းရှင်းပြီးဟုတ်တယ်မလားအခုမိုးဆက်ရဲကောင်ရှင်းပြီးတာနဲ့ကျွန်တော်ဂတိတန်နေမကူးစေရရုံပါတယ်ဦးရဲတော်ကျုပ်ဘက်ကလည်းတာဝန်ကြည့်စေရမယ်ဟုတ်ပြီလားကဲအဲ့ဒါဆိုခင်ဗျားတို့ယုံကြည်စိတ်ချပါကျုပ်ပြန်ရွယ်လေးဆိုတာလေတရွယ်လှုပ်တာမြင်အောင်ရည်ကျင်တယ်တဲ့သမီးကတော့လေတရွယ်လှုပ်တာမြင်မရည်ကျင်ဘူးဘာဖြစ်နေတာလဲစာလားအဲ့လိုပုံစံမျိုးကြိုက်တဲ့သူကအဲ့လိုပုံစံမျိုးတွေဖြစ်သွားတယ်ဘာတမဝအမှန်ပဲဘာတမဝငင်းကတော့ကိုတမင်ကရှောက်လိုက်နေတာတော့ရောက်ရှောက်လိုက်တာညလုံးမင်းလားဆုံးပြရချင်ဘူးဘာလဲမင်းကဘိုးဆန်းနေတာတခြားလူကနှိုက်တယ်ဆိုလို့ရှင်မိလူတို့ကကျင်တတ်ပါသေးတယ်အခုတော့ဒီအရာကိုဒီရုပ်ရည်ရတယ်နှိုက်တယ်ဆိုတော့ကျင်တာလေကတ်စတာမလားဟမ်မောင်းနေမောင်းနေเจ็ดดำมัดเต็มอยู่เลยต่อฮะปูนาอะไรต่อชงชาไปกว่ากดจะบาวะได้จ้าๆๆๆหนีบาล่ะเฮ้ตะคั้นมือโหลหน่าผมไม่สนใจแน่เนาะยักเนี่ยบัวมายักจ้าผมพี่จนเลยอ่ะอะกูอะกูยีมอใส่ปูเว้ยอะกูก็เลยยีมอด้วยเลยยังซวยน่ะไปกว่าဒီမနိုနီယောက်လေးဒီအန်နီယာနဲ့အဝေးဆောင်ထွက်ပြေးကြရင်မကောင်းလိုက်ဒီမွန်ပြောတာဒီအန်နီယာတို့ဒီမွန်တို့မငင်ဆိုင်တော့ဘဲနဲ့ရှောင်ထွက်သွားဖို့ပြောတာပါဒီမွန်ရဲ့စီစဉ်တော့ကိုနားလဲဒီမွန်ကလည်းအခုဘဝလေးဒီဦးဇင်းကနေချက်ချင်းစီစဉ်နေဆန်းတော့ပြောတာဒီမွေးစည်းနာကိုနားလည်ပါတယ်ကိုမိုးလေဂျပန်မှာအပြီးနေတော့မယ်ဆိုပြီးတော့ဆုံးဖြတ်ထားခဲ့တာဒါပေမဲ့ဒီမွေးကိုအဖေလောက်ကြံခံလိုက်ရတဲ့တရင်ကြားလိုက်တဲ့အချိန်မှာအခုညီမကြီးကိုပြန်လာခဲ့တယ်အခုဒီမွေးတစ်ခုပြောမယ်နော်စိတ်တော့မဆိုးနဲ့ဆိုပါဦးဒီမှာပါပြောမှာအကိုအဲ့လိုလက်စားချီလိုက်လို့အကိုအတွက်အကျိုးမြတ်ကပါလေအကိုဆုံးရှုံးနေတာမှာအကိုရဲ့ဘဝတစ်ခုလုံးပေးဆပ်လိုက်ရမှာနော်အဲ့လိုလက်စားချီလိုက်လို့အကိုပြန်ပေးရွာပြန်လာမှာလေလားဘုရားဘာသာတရားရလဲသူတဘာတက်ကိုတက်တယ်ဆိုတာပင်ငင်းကြပါလေကိုရီမွန်ပြောတဲ့စကားကိုကိုမိုးနားလဲပါလေကိုမိုးလက်စားချိန်မဲဆိုတာလေကိုမိုးရဲ့အဖေတယောက်တည်းအတွက်မဟုတ်ဘူးပြန်ဝင်နေတဲ့ဂိုင်းတွေကိုကိုကဖြိုခွဲချင်တာဟာအခုနဲ့ဘာဆိုင်လို့လဲအဲ့လိုပြောလို့မရဘူးလေရီမွန်ဒီနိုင်ငံမှာနေတဲ့လူမှန်သမျှလူတိုင်းတာဝန်ရှိတယ်မှန်ပါတယ်အခုပြောတဲ့တာဝန်ဆိုတာ
ဒါပေမဲ့အဲ့တောင်ဝန်ကတဆိုင်ဟောင်အကြောင်းတောင်းလိုက်ပြီးပြီမဟုတ်သေးဘူးကြီးဥပဒေကိုလက်တလုံးကြားလုပ်ပြီးရောဒုစရိုက်တွေလုပ်နေတဲ့လူတွေအများကြီးရှိတယ်ဒီလူကအဖြစ်ကျူးလွန်ထားပါတယ်ဆိုတော့သိရနဲ့ဖမ်းလို့မရတဲ့လူတွေလည်းအများကြီးရှိတယ်နော်ကြီးမမဟုတ်ဘူးလားအခုပြောတာလဲမှန်ပါတယ်ဥပဒေကိုလက်တလုံးကြားလုပ်လူကြီးလူကောင်းပုံစံဖန်းညနေဖုံးလေးစော့ကိုတိုင်းပြည်ကိုမပြတ်ပြောင်ဖြက်စီးနေတဲ့ဒူးစရိုက်ကိုင်းတကိုင်းကိုကိုမိုးဖြိုခွင်းနိုင်ကိုမိုးဘုံကပြဆက်ကြုံနဲ့ပါတယ်ကြီးမောအခုလေသူအေးအေးနဲ့ရက်ဆက်တဲ့သူလို့ထင်တာအကွာတကယ်လေးစားထိုက်ပါတယ်ပြီးတော့အကိုရဲ့မြန်မာနိုင်ငံပေါ်ချစ်တဲ့စိတ်ကိုလည်းရှင်မတွေ့လိုက်ရတယ်ခုခုကိုလည်းအံ့ဩလို့မဆုံးပါဘူးရှင်မွန်ဟောရီယာရှင်မွန်နဲ့တွေ့မှလေအချစ်ဆိုတဲ့အနက်ဒိတ်ပဲကိုကိုမတီးတယ်လားတီးလားสู้กูมูပြောเสียชีสิบ่ได้มากูมูสู้ยังอี้จี้ไอ้สกาပြောเสียชีပြောเลยกูมูจี้อ่ะยังจ่อนี่ดิสู้อ่ะแหละกูมูอ่ะดีใจมาเว้ยบ่แม่นทุจักหมู่ชีนี่โหลหึดเลยกูมูเนี่ยอเนต้นมาพี่เอสเนี่ยกูมูเนี่ยนะช้าๆป๊าๆเปียงนี่ยินดีนะဟုတ်တယ်ဆိုကိုမိုးရဲ့ရင်ထဲမှာအယမ်းကိုကြည့်လို့ပေါ်ပါနေစူဝမ်းတောင်းတယ်ကိုမိုးစူကိုပြောချက်ရှိတယ်ဆိုဘာပြောမှလဲပြောလေအခုကိုမိုးနားမှာအနေရီသုံးဖက်သုံးရဝင်းရံထားတယ်ပထမကတော့ဥဝနာတို့အဖွဲ့ဒုတိယကတော့ဥပထုံးကိုတတ်မှုနဲ့ကိုရဲနဲ့ကိုရဲတွေနောက်ရောက်ခံပြီးလိုက်နေကြနောက်ဆုံးနဲ့အနှစ်ရဲ့အရှိဆုံးအရေးကြီးဆုံးအချက်ကတော့ကိုရဲနားမှာရှိအဲ့တော့စိတ်ချပါစို့ကိုရဲ့ပလန်တွေမပြီးမချင်းကိုသူတို့လက်ထဲကိုအပါမခံနိုင်ခုနစူးပြောသလိုကိုရဲအနေအကြီးဆုံးလူဆိုတာကြည့်လဲဒေရီဦးရဲ့နာမည်ကိုရေဘာဘလို့ဘလို့ဆိုဦးရဲ့နောင်နဲ့ကိုရေဟုတ်လားဟုတ်တယ်စူလည်းမနေရမှကိုရေပြပြလို့တီးလိုက်ရတာဘာဘဦးရဲ့ခေါင်းလှုပ်ချံမှုကြံစီခဲ့တာတယ်ဒီဦးရဲ့နောင်နဲ့ဆူအခုစူးပြောနေတဲ့ဇကားတွေကတေချာလို့လားတေချာတယ်ကိုမိုးအခုလဲဘဘနဲ့ကိုမိုးပိုင်ဆိုင်တဲ့ပစ္စည်းတွေကိုသူတို့အပိုင်ချံမှုကြံစီနေကြတယ်ပြီးတော့ကိုမိုးကလည်းရှင်းပြဖို့သူတို့စီစဉ်နေကြတယ်ကိုမိုးကိုတော့ဘောပြီကိုတော့ဘောပြီဆူနေပါအောင်ဆူအန်ကယ်ဦးရဲ့နောင်ရဲ့အချစ်ဆုံးမွေးသားသမီးစုဟာအဲ့ဒီအကြောင်းတွေဘာဖြစ်လို့လာပြောပြနေရတာလဲ
ကိုမို့ဆိုအခုပြောနေရရောကိုမို့ယုံကြည်မှုရှိရောက်ပါတယ်ယုံလို့လဲကိုမို့အံ့ဩနေတာဆူကိုမို့နောက်ထပ်ထပ်ပြောလာကိုမို့နောက်ကိုရဲရွေချီယာခံလိုက်နေပြီဆိုတော့ကိုမို့တော့မလုံခြုံတော့ဘူးကိုမို့ဂျပန်ပြန်မှာလို့နော်ကိုမမပြန်ဘူးဆိုသူ့ရဲ့ဒယ်ရီကိုရဲ့ဦးလေးနဲ့ကိုမထိတ်တိုက်ရင်ဆိုင်ရတော့မယ်အဲ့တည်းသူ့ကိုမကိုခွင့်တော့ပါကိုလိုပြောပြပေးတဲ့အတွက်သူ့ကျေးဇူးတင်ပါတယ亲密的塑料这个也能没有的话也能有我那边把亲密的塑料来就用地呢我没有吵架了大妈没有被人地装了那姑爷的姑姑的屁拉里面塑料我没有对面的姑姑姑姑嘞今天爱我表妹你家姑姑希望表的路丫丫阿龙姑姑的没他亲妈的တိုင်းမင်းကြီးမောင်ရဲ့တကယ်ဖြစ်လာမယ့်အရာတခုရှောင်းလည်းဖြစ်လို့မှမရတာကိုမိုးကြီးမောင်လေးကတိတခုတော့ပေးထားခြင်းပဲတကယ်လို့ကိုမတည်ပဲနဲ့ထောင်ချသွားခဲ့ရင်တော့ထောင်ကပြန်လွတ်လာတဲ့တနည်းလေးကိုမိုးကြီးမောင်ရှိကိုရောက်လာခဲ့မှာနော်ဟာကိုမိုးကလည်းဖိုင်မပြောကမ်းဆိုတော့တင်လို့လေအဲ့လိုဖြစ်ခဲ့တယ်ဆိုရင်တော့ကိုမပြန်လာတဲ့နေ့ကြီးရှင်မပြောင်းနေတယ်နော်အဲ့တော့ရှင်ကိုမကြည့်ပေးခဲ့ရှင်မရှင်မစီရခုလိုစကားမျိုးကြားတော့ကိုမရန်ဝမ်းသာတယ်ပါအဲ့ဒီအချိန်ကြာမှာပဲကိုရှင်မကိုပြောချင်တဲ့စကားတွေကိုရင်းများနေပြီးအကုန်လုံးတို့ပြောတော့မနော်ရေမနော်ဟုတ်ကြနဲ့ဘူးရှိမောမင်းတို့တယောက်လည်းမတွေ့ပါဘူးမင်းတို့ကလိုအပ်တဲ့ပစ္စည်းတွေသွားဝယ်တယ်ကျွန်တော်တို့မှာကခဏလေးဟောမာခီးလေးမိကြလာပြီအသားချုပ်ထားရှိမှာစားပြီဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါမင်းစိတ်နေတာ
တင်းနေမယ်ခက်နာသွားလိမ့်ကျွန်မတော့မသိဘူးပြောရင်နော်ကျွန်မပြောလို့ပြောလိုက်သိလားမသိဘူးဘာကင်းတော့ကျင်းတော့ပြောပြောလိုက်မကျေဘူးပြောမလားမပြောဘူးလားကျမမပြောနိုင်မပြောနိုင်ဟာမပြောဘူးဒီမှာမင်းကလေးဘယ်လိုလဲလို့ကောင်းကောင်းမွန်မွန်မေးနေလို့ရှိတယ်။အမှန်တိုင်းကြည့်လိုက်ပေါ့။ကျမအမှန်တိုင်းနေရပဲ။မသိရောမသိဘူးကျမတော့လည်းမသိဘူး။ဒီကောင်မလို့။ဒီနေ့ပါ။ဘယ်မိုးစားတဲ့ဂျီမွန်တို့ရှိတဲ့နေရာကိုအများဆုံးစုံစမ်း။ပြီးရင်ဒီကိုရအောင်ခေါ်လာခဲ့။ဟုတ်ကဲ့တယ်။ဒါနဲ့သူ့ကိုလည်းတော့သူ့ဒီကနေ့တော့တကားပဲထားရပေါ့။ဒီမှာမိုးတက်ရောဒီနေ့မင်းကိုမဲနာမင်းစီကိုပို့မယ်နေပဲကွာကျုပ်ကမဲနာမင်းစီပို့စရာမလိုကျုပ်နာမည်ဟာမဲနာတမန်ခမားတို့လိုလူအန္တတွေမရေပြီးပို့ပေးပါရှင်းဟဲ့မင်းဘလောက်ပဲဆွမ်းဆွမ်းငါအင်အားကိုမရှင်းနိုင်ပါဘူးခမားအင်အားကိုကြောက်နေမယ်ဆိုရင်ခမားအင်ကဖျားစင်ပေါ်မှာကျုပ်ရဲ့ရုပ်ကိုပုံလူထုတ်ပြီးတော့နေတိုင်းထိုင်ပြီးတော့ရှက်ခိုးနေလိုက်ဟဲ့ဟုတ်တယ်ကျုံမအဖွဲသီးမလို့ဘူးတယောက်တည်းပဲနားလဲလားဟာချတယ်ကွာဒီကောအပြည့်ရှင ဘယ်ကနေဘလို့ဒီကိုရောက်လာ။ဟာအဲ့ဟာကြီးမင်းမနေနဲ့ဟိုကုန်းမူးတလျာအောင်ရှောင်နေလိုက်ပါလား။ဟာအစူကလည်းကုန်းကဘာဖြစ်လို့ရှောင်နေရမှာလဲ။အန်ရီတွေကိုစီကိုလာမအောင်ကိုကဆောင်းနေစရာအကြောင်းမရှိဘူး။ကိုစီကိုလာမဲ့အန်ရီတွေကိုကိုသွားပြီးဖြင်းရှင်းတာအကောင်းဆုံးပဲစု။ဒါဆိုကုန်းမူးကဒေးရင်နဲ့ထိတိုက်တွေ့တော့မယ်ပေါ့။ဟုတ်တယ်စု။ဒါကြောင့်မလို့စုကိုရှောင်နေလို့ပြောတာ။ဟာစုမရှောင်နေနိုင်ပါဘူး။ဟိုကုန်းမူးနဲ့ပဲစုလိုက်ခဲ့မယ်။ဒေးရီကစုကိုဟိုးငယ်ငယ်လေးတည်းကတမင်းရင်တယောက်လိုကျွေးမွေးဆောက်ရှောက်ခဲ့တာမှန်မှန်ပဲ။ဟိုကိုဒယ်ရီရှောက်နေတဲ့ဒူးဆက်လမ်းမျိုးစူးဆက်ပြီးတော့မရှောက်နိုင်တော့ဘူးဟိုကိုရောက်လဲစူးလက်မထက်နိုင်ဘူးကိုမိုးကိုမိုးဘက်ကနေစူးအမှန်တမ်းရက်တီကိုဆုံးဖြတ်လိုက်ပြီးစူးလက်ခဲ့ရစီနော်ဒီပါဆိုလည်းအချိန်မရှိဘူးလားမြန်လားWe'll be right back.
ရဲ့ဒီတစ်ခါလက်ရည်စံပွဲမဟုတ်တော့မင်းကငါတပည့်ကိုအမောက်တိတ်လိုက်တယ်ဆိုတော့ဒီတစ်ခါမင်းရဲ့ငါရဲ့သူ့တေကိုတီတိုက်ရမယ်ပွဲပါလေမင်းကမင်းအတွဲကိုအပိုင်ရမယ်လို့တွက်ထားဟုတ်တယ်
ကိုရဲ့အဖိုးကြောင့်တော်ပြီတာဖြတ်ခဲရတဲ့ရေမုံပေါ်အောင်အခုတက်တဲ့လို့ကျူးစူးဆော့ဆော့ပေးဆက်ဖို့ကပြန်လာခဲ့တာအခုစကားကြီးရတယ်အခုဘယ်နဲ့စကားမကြိုက်လို့လိုက်ရင်ပါဟင်မကြိုက်ပါဘူးအဲ့ပေးဆက်မယ်ဆိုတော့စကားကြီးကိုမကြိုက်ဘူးပါရလာပါအောင်ပန်းစင်ပြနေတယ်လို့